ျွန်တော်ထလုံးဝင်းမှာအခုအစီအစဉ်ကတော့ဒီတော်လိုင်းရေနေမြေတွင်းမှာရောက်ရှိနေတဲ့ဒီရဲဘော်ရင်နဲ့ပတ်သက်ပြီးတော့အစ်စ်တင်ဆက်မဲ့အစီအစဉ်တစ်ခုပဲဖြစ်ပါတယ်ဒီအစီအစဉ်ရဲ့နာမည်ကတော့မသေးပဲပြောတဲ့ဟာတများပေါ့လေအဲ့တော့မသေးပဲပြောတဲ့ဟာတတွေဆိုတာဘယ်လိုမျိုးလဲပေါ့ဒီတိုက်ပွဲတွေကြားထဲမှာဒီရဲဘော်တွေကသူတို့တိုက်ပွဲတွေအတွင်းထဲမှာစစ်ကောင်စီစံဖတ်တွေရဲ့လက်နက်ကြီးလိန်ရင်တွေ120မမတွေခွန်ကိုတွေပြည့်တဲ့ဒဏ်တွေရနေသူတို့တက်ဖွဲ့အချင်းချင်းအလွဲမတွေဖြစ်ခဲ့တဲ့ဟာမျိုးတွေကအသက်သေဖို့အတွက်အနည်းဆက်ဆုံးဖြစ်ခဲ့တယ်ဗောလေအဲ့ဒီအစီအစဉ်ကိုကျွန်တော်ကိုယ်တိုင်ဒီတော်လိုင်းနေမြေတွင်းမှာရောက်ရှိနေပြီးတော့ရဲဘော်တွေတွေကိုတိုက်ရိုက်မေးမြန်းတင်ဆက်သွားဖို့ရှိပါတယ်အရူဂရခါလီဆိုတဲ့ကျွေးကြော်တန်တန်တူအချမ်ဘတ်စစ်ကောင်စီတပ်ကိုစနိုက်ပါတလက်နဲ့တိရတွေကြည့်တယ်လို့အမဲချွနေတဲ့စနိုက်ပါသမားကိုလီပြေဆိုသူရှိနေပါတယ်။သူကဂရခါမျိုးသားဖြစ်ပြီးတော့တောင်ကြီးဇာတိလည်းဖြစ်ပါတယ်။ဒီဂရီနီဒေတာမှာတော်လိုင်းအဖွဲ့စည်းတွေအတွင်းမှာရှိတဲ့တော်လိုင်းရဲဘော်တွေဂျာမန်ဆိုရင်တော့လေးစားချစ်မြတ်နေရတဲ့မျိုးသားတဦးလည်းဖြစ်ပါတယ်။အခုသူ့ကိုတိုက်ရိုက်မေးမြန်းတင်ဆက်ဖို့ရှိနေပါမယ်။အဲ့တော့ကိုလီပြေကိုလီပြေကဒီဂရခအမျိုးသားလို့လည်းသိရတယ်ဗောလေအဲ့တော့အဲ့ဒီအကြောင်းအရာလေးလည်းနည်းနည်းပြပြပေးပါဦးဟုတ်ကဲ့ကျွန်တော်အဲ့တော့ဂရခဆိုတာတော့ဒီမနိုင်ငံကိုစားရောက်လာတာဟိုးအရင်ကျွန်တော်တို့ဘူဘေးစီစဉ်ကြတာဗောတော်လိုင်းရေးတဲ့ကိုစစ်ခုခေါ်ရင်နဲ့စစ်ခုလာရင်နဲ့ဗောအဲ့ဒါဒီဘက်မှာပဲကြံခဲ့တဲ့မျိုးဆက်တွေဗောဂရခမှာအဖိုးတွေကတော့တချို့ကပြန်တယ်တချို့ကမပြန်ဘူးဒါပေမဲ့ကျွန်တော်တို့ကြံခဲ့တယ်ကျွန်တော်တို့အဖိုးဖူးခေါ်မလားဘလို့ခေါ်မလားဘူဘေးဘီပင်းအဲ့လိုပြောမလားအဲအမျိုးလေးတို့ကြံခဲတော့ကျွန်တော်ကမြန်မာနိုင်ငံမှာပဲစကြံခဲကုတီတာမပြန်တော့ပဲမြန်မာပြည်ပေါ်ကခါတော့အဲ့လိုဖြစ်သွားတာပေါ့ဟုတ်ကဲ့အဲ့တော့ဒီလက်နက်နဲ့ပိုင်းနဲ့ပတ်သက်ပြီးတော့လေငငယ်တည်းကကိုကအကျွမ်းတဝင်ဖြစ်တာလားလားအဖေတို့အဖိုးတို့ရဲ့အမျိုးနဲ့သူတို့ရဲ့ပြပြမှုနဲ့တည်တာလားဘယ်လိုမျိုးလဲကျွန်တော်ငငယ်ကလေးလည်းလက်နက်တော့အကျွမ်းတဝင်ရှိပါတယ်လက်နက်တွေနဲ့ပတ်သက်ပြီးတော့မှအခုတော့ဒီအဖေလက်ထက်ကနေကျတော့လက်နဲ့ကမကင်ရဘူးပေါ့ဟိုအရင်ကျွန်တော်တို့အဖိုးလက်ထက်ကြီးကလက်နဲ့တွေအကျွမ်းတဝင်ရှိပါတယ်သူတို့စီမှာလည်းကိုစီတွေရှိကြတယ်အဲ့တော့ပရမောင်ဆုံးဒီတိုက်ပွဲအတွေ့အကြုံပေါ့လေအဲ့ဒီအတွေ့အကြုံကိုလည်းပြပြပေးပါဦးပထမအဦးဆုံးတိုက်ပွဲကလေကော်ကုန်းတာပြောရမှာပေါ့ပထမအဦးဆုံးသွားခဲ့တဲ့တပ်ပွဲလေကော်ကုန်းသားမှာသွားရင်သွားရင်နဲ့ပထမဆုံးသွားခဲ့တဲ့ပွဲမှာတော့ကျွန်တော်နည်းနည်းမှဥဆောင်လိုက်ရတော့ပိုလူးလက်တယ်လေဒီလားဒါလူးလက်တော့ကျွန်တော်လည်းစိတ်ရှိတဲ့အတိုင်းပဲဘုံပြုံးပြုံးနဲ့တက်သွားတင်ခေတင်ပြီးခဲ့တဲ့ဟိုဘီဟာတွေလည်းဘာမှနားမလဲတော့ပြစ်ချင်တဲ့ဇောကထိတ်ဆုံးရောက်တော့ဟိုကောင်တွေမုံနဲ့စိတ်လည်းနည်းနည်းပါတာဟုတ်မုံနဲ့စိတ်လည်းရှိတော့ဒီတိုင်းတဟုန်ထိုးကြီးတို့တက်သွားဗျာအရှိမလူရှိတယ်လူရှိတယ်ပြောတော့အော်โอเคလို့ကိုလူလူရှိတယ်ဆိုတော့ကျွန်တော်လည်းတဟုန်ထိုးကြီးတက်သွားတက်သွားရင်လည်းဂျားထဲမှာလည်းကျွန်တော်ဘလူးဆိုင်အောင်သွားတော့ဆိုတော့ကြီးသွားဗျာကြီးစံနေကောင်းပုံမှာဝဲနေကြီးသွားတယ်ဒါပေမဲ့လန်တဝဲရောက်တော့ခဏချော်လဲတယ်ဗျာချော်လဲတဲ့ဂျားထဲဘာလို့ဆိုတော့ကတိဒေတာခန်နေအဲ့ဒီနက်ခန်နေရဲ့ဝိုင်းတဲ့ရဲ့ဘေးမှာပဲကျွန်တော်ချော်လဲသွားချော်လဲတော့ကျွန်တော်လည်းချော်လဲရိုက်တယ်ကတိပဲအဲ့ရဲ့ပလင်းကျွန်တော်ခေါင်းတုံးခေါင်းပုံမှာအဲ့တော့ဘေးရမအောင်ကျွန်တော်လည်းသူတို့မျက်နှာကိုကြည့်တာပေါ့ဘောက်ဆိုတော့ဟာဆရာရလာရလာရတယ်ပြတယ်ကျွန်တော်ပို့အစဉ်ပြအောင်ကျွန်တော်အရက်တငုံလောက်တိုက်ပါလားလို့အာရတယ်ရတယ်လေအဲ့မှာကြည်စံတွေကခေါင်းပေါ်ဝေါ်လက်နဲ့ကြည့်ပြီးမှကြာတယ်အဲ့ကြားထဲမှာဥမအရက်တငုံကရအောင်တောက်ရသေးတာပေါ့အမောပြည်စည်းပေါ့အမောပြည်စည်းတငုံတော့တောက်ပြီးပြန်ရှေးဆက်သွားနောက်တစ်ခေါက်ပြန်လဲတယ်နောက်တစ်ခေါက်မှကျွန်တော်ဗာတွေ့တယ်ကျွန်တော်ကွင်းရံကွင်းရံထုတ်အမကွင်းရံပြန်ရစားပြန်ရကွင်းရံပြန်ရစားပြီးပြန်တက်ရှေးဆက်တက်နေတဲ့အမခွေးတွေနဲ့တအိမ်ကြုံမှာပဲဘတ်ဒေးဆိုင်နာကျွန်တော်တို့အမနေရောက်တယ်ဖြစ်နေလိုက်တော်တော်လေးကိုကြုံသွားတယ်လို့ဆိုရမှာပေါ့အဲ့လိုနဲ့တအင်ကျော်ကနေတိုင်းပြည့်နေရောက်ပြည့်နေခဏနေ5မိနစ်လဲကြာရောကုလူတွေရောက်လာတော့ကျွန်တော်ကအမအဲ့ဒီအော်ဒါတိုင်းမှာပဲမီမှပြင်ထပ်ပြည့်တယ်တဘောကုန်ကြီးပြန်နိုင်နားတယ်ဟိုဘက်ခြံဒီဘက်ခြံနောက်ဆုံးမရဘူးဆိုမှဒီကောင်ဒီလက်နေကြီးတအားပြည့်နေတယ်ဆိုမှနောက်ဆုံးမှကျွန်တော်တို့ဖက်ကတယောက်ယောက်ျားဆိုတဲ့တယောက်ရောက်လာတော့ကျွန်တော်တွေ့မှသူ့အောက်ကနေများခိုင်းမှကျွန်တော်ကပေါ်ကနေစီပြည့်အဲ့မှာအဲ့ဒီအချိန်မှာတော့အဲ့တစ်ဖက်ချမ်းရှင်းသွားပေါ့ဒီကောင်လေးထိနာသွားတော့တစ်ဖက်တည်းက
ဟိုဘက်လမ်းတစ်ဖက်မှာကျွန်တော်ဒီကောင်လေးကကားရင်းနေဆိုတော့ကျွန်တော်အဲ့မှာမနိုင်ဖြစ်သွားလူအင်ကလည်းနေပြီးကြည်စံလေးလည်းကုန်သွားတော့ကျွန်တော်မှပြန်ဆုပ်ဖို့ကြည်စံကိုဒေတာခန့်စီကတောင်းရကြည်စံအကုန်ကုန်သွားကုန်ရင်လည်းအဲ့မှာဒေတာခန့်နေစီကိုပြန်တောင်းတောင်းတောင်းရင်လည်းဒေတာခန့်နေစီတခါလေးတော့အဲ့မှာတော့ရန်ဖြစ်တော့မလားမသိပါဘူးဗျာဟုတ်တော့လေဟုတ်ပါတယ်ကျွန်တော်လည်းမာဘလူးဇော့အဲ့လိုဒီပြည့်နေတဲ့ကြားထဲမှာကျွန်တော်ကြည်စံကိုလိုက်တောင်းနေတော့သူတို့ကလည်းစိတ်တူတာပေါ့သူတို့လည်းလူတယ်ဒါမှနားလေတဲ့လူတွေကျတော့လည်းပြန်ကြည်စံနည်းနည်းတယောက်တောင်းတောင်းတောင်းစူးစူးနေတယ်ကျွန်တော်မှအတောင်20လောက်တော့ပြည့်သွားအဲ့ဒါနဲ့ကျွန်တော်ရဲ့နောက်တောင်းခောက်ဖို့အဆင်ပြေသွားတာပေါ့ဟုတ်ကဲ့สไนเปอร์ซ่าไก่ในเฉยมาบ่เลยกูเนี่ยคันซ้ำมูก็จะบ่รู้สิมั้ยสไนเปอร์ซ่าไก่ในเฉยจนเนี่ยคันซ้ำมูอ่ะตึกดุๆๆๆก็ไม่ผิดอยู่เปียบาโลสรอกแต่แม้ตะหน้าก็ไต่ซ้องตุ้ยอ่ะล่ะสรอกเฉยมามินิสไนเปอร์สรอกตะคามาไม่ตุ้ยปูเลยเฉยมาเสียอ่ะลาออกมาย้อสู่มาจนเราไปแล้วเนเน่တော့ยิงคงล่ะบ่เปียปิ๊งไอ้ตะหน้าก็บ่ลองฉิลงไม่ฉิลงไม่ตุ้ยไอ้หยังแลส่องฉုံไปดิตู้ก็แลส่องฉုံไปดิจนเราแลส่งเลยကျွန်တော်အေးနေရင်တော့တနက်အေးမှာပဲဆိုမှတနက်ကိုအရင်ဆုံးဆောင်ချုံပြီးတာအဲ့လောက်တီတော့ချစ်တယ်အခုလည်းအဲ့လိုပါပဲဟိုပြောင်းရင်းနဲ့တလန်းဒီကောင်လေးတကူကူဖြစ်ပြီဆိုရင်လည်းကျွန်တော်အမြဲတမ်းသူ့အတွက်ဦးစားပေးတာပေါ့ဟုတ်ကဲ့ခန်းစားချက်ကပြီးရင်နည်းနည်းတော့စိတ်လှုပ်ရှားတယ်ပြီးတော့ပြည့်တဲ့အချိန်အားရတော့ပူသဘောကျပူကြိုက်တယ်အဲ့တော့စနိုက်ပါနဲ့ချိန်တယ်ပေါ့လေဒီပြောင်းထဲမှာလှမ်းကြည့်လိုက်တယ်ပေါ့ဒီမှန်ပြောင်းနဲ့လှမ်းကြည့်လိုက်တဲ့ချိန်ဒီကောင်လေးရဲ့လောက်ရှောင်းမှုတွေတွေ့နေရပြီကိုကလည်းရှေ့ကိုရောက်နေပြီတော့လေဘတ်ဒေးဆိုင်တော့မချင်အဲ့ဒီချိန်မှာကိုကခံစားမှုကဘယ်လိုဖြစ်လဲပထမအဆုံးတွေ့တဲ့အချိန်ကတော့ဘယ်လိုဖြစ်လို့ဆိုတော့အနီးကဆိုတော့စကုပ်နဲ့ချိန်လိုက်တာဒီကောင်လေးကမျက်နှာကြီးကကျွန်တော်စကုပ်မှာပြည့်သွားကျွန်တော်ခဏတော့လန့်သွားဘူးဆွဲချိန်လိုက်တာတခါလေဟိုဘက်ခြံဒီဘက်ခြံဆိုတော့ဆွဲချိန်လိုက်တော့ဒီကောင်မျက်နှာကြီးကကျွန်တော်စကုပ်ထဲလာပြည့်သွားအာလန့်သွားတော့ခဏတော့တနက်ပြုတ်ကြမလို့ဘယ်လိုပြန်ကောင်းပြန်ချိန်ကြည့်ကောင်းလည်းပြန်ထုတ်ကြည့်ကောင်းလေဒီတိုင်းမျက်လုံးနဲ့ကြည့်တော့မြင်နေရတာအဲ့ဒါကိုစကုပ်နဲ့တော့ကြည့်လိုက်တော့ဒီကောင်မျက်နှာအကုန်ပြည့်သွားစကုပ်ထဲမှာအာလန့်သွားခဏလို့အာမဟုတ်သေးဘူးလို့ဒီကောင်လေးတလောရောက်နေအကုန်တက်လာပြီပဲထင်တယ်သူတို့မှာအမှစလုပ်တယ်ပြီးရင်ဒီကောင်လေးတခြားပွဲတွေမှာဆိုလည်းဘယ်လိုရှိတော့ဆိုတော့ဒီကောင်လေးကဂျင်းလေးရဲတာလားစစ်ကြောပဲဒီကောင်လေးတော့အဲ့ပေါ်ကျွန်တော်တို့တက်ဆိုင်တော့စစ်အတွေ့အကြုံကသူတို့ကပူရင်းတယ်လေအဲ့တော့တခါလေးကြရင်လည်းတနက်ပြင်းရင်လည်းသူတို့ကယူမဆိုင်သလိုလိုထီသွားမှပဲသူတို့ကအပြာကြတယ်မတိခင်တော့သူတို့လှုပ်ဆဲရှိတာလှုပ်နေကြတယ်ဒါပေမဲ့ကောင်းတာတကူကတစ်ချက်ထီပြီးဆိုရင်သူတို့ကအလုံးဝပြာမနေရယူပြီးကိုယ်ပြန်ပြစ်တယ်မတိခင်တော့ဘလို့ဖြစ်တော့ဆိုတော့ဟိုတခါတော့မီတာအဲ့ဒါ1200ကျော်တယ်ဒီ2 train နဲ့ပေါ့ဘာဖြစ်လိုက်လဲ1200ကျော်သူရှိတက်တက်ကိုကြတာအဲ့ဒါဘာလို့လို့ထိုင်ကြည့်နေတာပြေးမလားဆိုတော့မပြေးဘူးပြအဲ့ဒီကြည်စံလိုက်ဒူးမကြည့်ကြည်စံဘာကြည်စံဆိုတော့သူတို့မသိသေးဘူးလေအချိန်တော့အဲမသိသေးလို့အဲ့ဒီကြည်စံဒီကောင်လေးထိုင်ပြီးမှကော်လော်ထုံးနေနောက်တော့ပြင်နောက်တော့ပြီးမှကြာတော်တော်ဝေးတော့လေအနက်ကျွန်တော်မှလည်းလေတိုက်အားသားများတော့ကတိသိမ့်မချိန်နိုင်ဖြစ်နေသေးတယ်အချိန်တော့အဲ့တော့လေတိုက်အားများတော့ကျွန်တော်အဲ့ဒီကြည်စံသူဘေးဖက်မှာ၃ခုကြာအရှိမတစ်ခုဒီဘယ်ညာတော့အခုတော့ကုစီကြအဲ့ဒါကိုလိုက်ကလော်ထုတ်နောက်မှပဲပြန်လင်းညင်ရနေညင်အောင်ဆောက်ပြီးမှပဲပြန်ပြစ်လိုက်တော့ဒီကောင်မှန်သွားတော့အခုလောနေရယူပြစ်ကျွန်တော်တို့60လေးပြန်ထုပေါ့အဲ့ချင်းတော့လည်းတယောက်သေးပါပဲအဲ့တော့ဒီအကျံပတ်စက်ကောင်ဒီတက်ကဒီလက်နက်ကြီးတွေပြစ်တယ်လေနေနေပြစ်တယ်ပေါ့လေအဲ့တော့ကိုကိုတိုင်လည်းဒီလက်နက်ကြီးအစာနည်းနည်းထိတယ်လို့တည်ရတယ်ပေါ့လေအဲ့ဒီအကျောင်းကလေးလည်းပြုတ်ပြတ်ပြီးပါအောင်ပွဲတော်တော်များများတော့ထိခဲ့တယ်အစာတီးလေးလေအေးပေါ့မတီးနိုင်တာလားဘာလားတော့မသိဘူးကျွန်တော်နဲ့ပါတာလဲလူတွေကတော့တော်တော်များများခွဲစေးရတာဒီအစင်တီးကိုဖြစ်တယ်ဒါပေမဲ့ကျွန်တော်မှတော့အစာတွေပဲကြံခဲ့တာပေါ့ပြီးမှကြတယ်ဒါပေမဲ့ကျွန်တော်အဆူဆုံးမတီးဘူးကျွန်တော်ဘေးလက်နက်ကြီးကထားလိုက်ပြကျွန်တော်ဘေးမှဒီညာဘက်မှကြတယ်ကျွန်တော်ရဲ့ဘယ်ဘက်မှရှိတဲ့လူရောခွဲစေးရတဲ့အစင်တီးဖြစ်သွားတယ်ကျွန်တော်မှကျတော့အစာတွေပဲစင်နည်းနည်းပပပဲဝင်ပပလေးပေါ့အလောပဲကြည့်တယ်ဒါပေမဲ့ဘာကံလို့ကံပါလာလားပါလာတော့မပြောတော့ကိုကိုကိုလည်းတစ်ခါလေးကြာရင်ထင်မိတာပေါ့အာယုံမန်းလာလို့
အဲ့ဒါဘာလို့ဆိုတော့ထီးတဲ့ပွဲကလည်းမနေဘူးဗျအဲ့ဒါထီးတဲ့ဂျာထဲမှာလည်းအဲ့လိုပဲသူများပဲကိုယ့်ရဲ့သူ့ရဲ့အရှိမကျွန်တော်ကဒိုင်းကဖြစ်နေတာကျွန်တော်အဆူဆုံးမတိပဲသူ့ကိုတော်တော်ထီးနေဆိုတော့အဲ့ဒါတော့စဉ်းစားမရောက်ဖြစ်နေကျွန်တော်လည်းအဲ့တော့မှအကြောင်းမလို့ကျွန်တော်ကလည်းတစ်ခါလေကြာရင်ပြောတဲ့ဇာတ်ရည်ဆိုကျွန်တော်ရွေ့တာပေါ့ဖဲ့တာလေမိကိုမင်းစူပါမန်များထင်နေလားတဲ့မိကိုမင်းစပိုက်တာလားလဲအဲ့လိုမျိုးမျိုးတက်သွားတာလေဘုံဘုံဘုံနဲ့တက်သွားတော့မင်းကစပိုက်တာလားတဲ့ပြန်ထီးမပြန်လာတဲ့သူများနဲ့သူနဲ့အဆူဆုံးကျွန်တော်နဲ့အတူတူတက်တဲ့လူကကျွန်တော်ဘေးမှာပဲကြားတယ်ကျွန်တော်မတူသူတို့ထီးတော့မင်းကစူပါမန်လားဆိုမှကျွန်တော်ပြန်နောက်ပြောင်နေကြတာအမျိုးလေးလည်းရှိတာပေါ့ပြီးရင်ဘလို့ဆိုတော့ထီးပြီးပြန်လာတဲ့အခါမှာတစ်ခေါက်တော့နည်းနည်းအမတရားဖြစ်တာကျွန်တော်ပေါင်မှာထီးတာပေါင်မဲ့ဖက်လုံးထီးတယ်အစတတိလေးလေးပေါ့ထီးတယ်ဆိုမှလည်း6နေရာလောက်ရှိတယ်အဲ့ဒါကိုကျွန်တော်လည်းစီးကူပြပါအောင်ဆိုမှကျွန်တော်ဘောင်းမီချွတ်ချလိုက်တာအနည်းနဲ့အနောက်ဆုတ်ပြီးမှပေါ့ဆီယမားတွေရှိနေဘောင်းမီဘလော့ကနဲ့ချွတ်ချလိုက်တာဆီယမားတွေကကျွန်တော်နှုတ်ကဝိုင်းထားတယ်ဗျာအဲ့တော့ဘောင်းမီလည်းချွတ်ချရေကျွန်တော်ဘီကနေတယောက်မှအကုန်ဆီယမားတွေပဲရောက်သွားမှမသိဘူးကျွန်တော်မကူတော့ဘာမြင်လို့တော့မသိပါဘူးအမကိုကူပဲဘောင်းမီချွတ်ကိုကူပဲဗျာအစားတွေထုတ်ပတိတွေစီးမှပြန်တစ်ခေါက်ပြန်တက်အမြင်တွေလည်းလောက်ခေရပေါ့အမပြန်နောက်ခေါက်ကိုညာတီးတဲ့ပွဲမှာလည်းအဲ့လိုပဲထိုင်တာကခုံကူကြတာကျွန်တော်ပြီးမှာအဆူဆုံးဖြစ်မှာလဲကိုရီးယားအဆူဆုံးဖြစ်မှာအဲ့လောက်ကိုရီးယားအဆူဆုံးမဖြစ်ပဲကျွန်တော်ဘေးရလူတွေကကျွန်တော်ကာပါကျွန်တော်ပြီးမှာဆိုရင်ကျွန်တော်တော့ကာပါဖြစ်သေးတယ်သူတို့အတွက်အဲ့ဒါကျွန်တော်ကပူမတိပဲသူတို့ကပူထိသွားတယ်ဒါပေမဲ့ဒီဗက်စ်မှာအစနှစကြံခဲ့ပြီးရင်ဖင်တီးတယ်နှစ်ထင်တီးတယ်ပေါ့နှစ်ထင်မှာလဲအစကြံခဲ့အဲ့မှာပဲသာသာတည်တယ်ဒါပေမဲ့ဟိုနှစ်ယောက်ကိုတကြည်လိုက်တော့လေကျွန်တော်တက်စုတယ်သူကအစတွေအကြီးတွေဒါပေမဲ့အဆူဆုံးကကျွန်တော်ဖြစ်ရမှာသူတို့ဖြစ်နေတော့အမှလည်းတစ်ချက်ပြန်စဉ်းစားမိတယ်ကိုကူကတော့နည်းနည်းလေးပျော်မိတာပေါ့ကံအလောက်ကောင်းတော့ဒါမှမဟုတ်စူပါမန်လားအယူမန်လားပေါ့အဲ့လိုဖြစ်နေတာသူတို့ခွဲပြီးရင်ကျွန်တော်တို့ဒဏ်ရာရလို့ဆိုမှဆုတ်လာတော့ဆီမားတွေကဝိုင်းပြန်မှန်းစီးကူးပြီးမယ်ပြောတော့ကျွန်တော်ဒီခါတော့ဘောင်းမီချွင်တော့ဟုတ်တယ်ထင်တယ်နော်လို့ပြင်းရင်တော့တခြားလူထိတဲ့လူကိုကုပေးမှမဟုတ်တော့ဘူးဆိုတော့ကိုကိုဖေးမှထိတော့မထုတ်ပြပဲကျိမ့်မိပြီးပြန်လာရပါဘောအစတော့ကိုယ်တိုင်ထုတ်ပြီးတော့မှကျိမ့်မိပြီးနေဘုမကျွန်တော်လည်းတော့ကြည့်လိုက်တော့၄ယောက်တော့၃ယောက်ထိတယ်၃ယောက်လုံးကဖင်ထိတာဖင်မှဖင်ရလဲအဲ့ဒီညာဖက်ကြီးကြီးပဲအပြင်အဲ့နေရာမတဲမတင်မီအဲ့ဒီတကွက်ထဲနေမှာလူ၃ယောက်လုံးဖင်ထိတာပြန်နန်ကြားလေးထိတာပေါ့ချိုးရတယ်နောက်နဲ့အရှင်းနဲ့ထိတယ်သူတို့ကျတော့အဲ့မှာတယောက်တစ်ချက်ချုပ်ရနောက်တယောက်လည်းချုပ်ရအင်းချုပ်ပြီးတော့မှပြန်လာရောအဲ့မှာတယောက်ထိတဲ့တယောက်မင်းစာပေါ့နာမည်ပြောမင်းစာဘယ်လိုဖြစ်တော့ဆိုတော့သူဖင်မှာရှိတဲ့ဒဏ်ရာကိုပြီးအောင်ဆိုမှဆ iam မကြီးရှိမှာသူ့ကိုဖင်ချွတ်လိုက်တာအေးဒဏ်ရာတီတီလေးတဲ့ဘာမဟုတ်ဘူးတဲ့ပြင်ဖင်သူ့ရဲ့ဖင်ဂျွတ်တက်နေတာလေအဲ့ဒီဂျွတ်တက်နေတဲ့အာကိုဆ iam ပြေးနေတော့အာထိတာတဲ့ဟိုမှာဂျွတ်တက်နေတာပူဟိုဒဏ်ရာတီးခဲ့တဲ့အဲ့ဒီဂျွတ်တက်တာကိုပဲကုနေတော့အဲ့ဒီထိတာကိုဘာမှမမှုတော့ခါလေးကြိုင်လည်းကြီးရဒီတိုက်ပွဲကြီးထဲမှာဘယ်တိုက်ပွဲကိုအမှတ်တရဖြစ်လဲဘယ်လိုမျိုးအလွဲကြီးနေအကြောင်းအရာကြီးရှိလဲအမှတ်တရဖြစ်တာကတော့အဲ့ဒီထိတ်ဆုံးပွဲပါပဲဘာလို့ဆိုတော့ဘလို့တော့အမတ်တရားပြောဆိုတော့အဲ့တမဖြစ်သွားတဲ့ပွဲမလို့လေဘလို့အဲ့တမဖြစ်သွားလို့ဆိုတော့ကြည့်လိုက်တာပေါ့ထိတ်ဆုံးလဲတနက်ကင်ထိတ်ဆုံးပြည့်တဲ့အခါမှာခုနကပြောကျွန်တော်ပြောတဲ့ပုံစံမျိုးဘွားကနေသူ့မျက်နှာကိုမြင်ရတဲ့အဲ့ကောင်ပဲပြန်ကျွန်တော်ခေါင်းကြည့်အောင်ကြည့်ရတော့သူ့ရဲ့မျက်လွှာကျွန်တော်ကမှတစ်ဘက်လောက်ပေါ့မိမိကအိမ်မြစားမြတောင်းမြဖြစ်သွားဒါမှအဲ့ရတော့ရသွားအဲ့ရနေပဲနိုင်အဲ့အဲ့ရပဲတော့မင်းကတော့တပတ်တီးတီးပေါ့တပတ်လုံးမှာသမင်းသုံးတဲ့ဗစာဟာမီမီယာစိုက်ကူတွေဝင်တော့ပေါ့စိုက်ကူတွေဝင်တော့သမင်းမစားဗာမစားအင်းမနတ်မိုးလင်းလည်းအရက်ညနေလည်းအကုန်အရက်တမအရက်တမဖြစ်သွားတယ်အမတ်တရားပေါ့အဲပွဲပါပဲတခြားပွဲကတော့အမတ်တရားရှိတာဆိုတော့ရှိပါတယ်ဒါပေမဲ့တခြားပွဲကဘယ်လိုဆိုနောက်ဆက်သွားတဲ့ပွဲတွေနဲ့အတူတူဖြစ်နေအဲ့တော့အမတ်ရဆုံးကတော့ထိတ်ဆုံးပွဲပါပဲโอเคပြီးရင်နောက်တစ်ပွဲဒုတိယအနေနဲ့ပဲအမတ်ရလို့ဆိုတော့အဲ့ဒီကျွန်တော်တို့ရဲဘော်တွေတော်တော်ထိရပွဲတပွဲကြီးရယ်ဆိုဘယ်လိုရှိတော့ဆိုရွာခံကလမ်းပြမှာ
သူတို့ယုံစားမိကြဖို့ကျွန်တော်ရွက်ခံလေးရ။ဟောတိတယ်သူဒီမှာရှိနေတဲ့လူတွေဆိုတော့အမှန်တော့ကျွန်တော်တို့အဲ့ဒီလမ်းပြဟုတ်ကတလမ်းပြကျွန်တော်တို့အမှခံလိုက်ရ။အကောင်ကလမ်းပြကမှကျွန်တော်တို့ခေါ်သွားတယ်ဆိုမှလမ်းပြဆိုမှခေါ်မယ်ဆိုမှကျွန်တော်တို့လည်းယုံစားမိတာပေါ့။သူကဘယ်ကနေလာလို့လာမှမသိဘူးဒီမှာလည်းမသိ။ဟောကျွန်တော်ကရွက်ခံပါကျွန်တော်ကျွန်တော်လမ်းလိုက်ပြပြီးမယ်ဆရာတို့လိုက်ဖြစ်ပါလားဟိုမှာခွေးကြီးရှိတယ်။အော် okay okay လို့အဲ့ဆိုရင်တော့ကျွန်တော်လေးယောက်တက်သွား။လေးယောက်တက်သွားတက်တက်တက်။ခိုင်းတော့ဘယ်မှာခွေးကြီးရဲ့ဝိုင်းတောက်ခေါ်သွားတယ်။ဘယ်လိုဆိုဘယ်လိုဖြစ်သွားလဲဆိုဒီဘက်ခွေးကြီးရဲ့ဒီဘက်ကျွန်တော်တို့နဲ့စီးတဲ့ခြံလဲဆိုရင်ဂျာတို့မှခြံတစ်ခြံပဲကွာ။ဟိုဘက်ခြံမှာခွေးကြီးရ။ဝက်တွေကြက်တွေခုတ်စားနေကြတာ။အဲ့တော့ကျွန်တော်တို့ကပတ်အပြီးမှသွားတော့ရွာခံကတကယ်လဲအဲ့ဒီတလန်ကလည်းတော်တော်ကောင်းနေကောင်းနေ။တော်လေးကိုကျွန်တော်တို့ပတ်မှဘဝအရှင်ဖမ်းမဲ့ပုံစံနဲ့ခေါ်သွားဖို့ခေါ်သွားတဲ့အချိန်မှာခဏနေကြတော့ကျွန်တော်ကသူ့အိမ်ကြီးကိုလည်းရောက်ရောအဲ့ကောင်ကတန်းပြောက်သွားကျွန်လိုက်ရှာလို့မရတော့ကျွန်တော်တို့ပြောသွားတာဟိုဘက်လက်ကွဲအကြီးပေါ်ကနေစေကြီးကားလောက်ရှိတဲ့လက်ကွဲကြော်ပြီးမှသူ့နာရောက်မယ်အော်အဲ့ဆိုရင်တော့သူကျွန်တော်တို့တက်လာတာတနားကြီးကြုံနေပြီစတိုက်ဒီလိုပြေးပုံပြေးပုံလာတော့မောအဲ့ဆိုခဏနားကြမလေးဆိုလို့ပြောလို့နားတဲ့ချိန်မှာသူကပျောက်သွား။ပျောက်သွားတော့ခဏတော့ပဲဟုတ်မလား။ကိုရကျွန်တော်တို့ရဲ့ညာဖက်တောင်းပေါ်မှာဒီကောင်ကြီးကအမချက်စားနေကြတယ်။ဝက်ကြီးခုံနေကြ။ဝက်ခုတ်တန်နဲ့ကြားတယ်။အဲ့ဒါကိုဥကောနေတော့ဒီလိုမလုံးတိုက်ပွဲဖြစ်နေဒီကောင်ကြီးဒီလိုတော့မလုံးနိုင်တော့ဘူးထင်တာပေါ့။ဒါမဲ့ဒီကောင်ကြီးဒီခဲတဲ့ကောင်ကခက်နေတာ။အဲ့ဒါနဲ့ကျွန်တော်လွက်လေးမောပြေးပြီးမှဂမူးတတိလေးပေါ့ဒီတောင်းနှစ်တောင်စာလောက်ရှိတဲ့ဂမူးမထိုင်းအဲ့ဒါဟိုဘက်လည်းကျွန်တော်တို့ line လက်ကြည့်ရအောင်ကောင်းအောင် RPG နဲ့လမ်းချိန်ကြီးတန်းပြသွား။အမခံလိုက်ရတဲ့တစ်ချက်အဲ့ဒါလည်းဒီတရားအမှန်ရကြပေါ့ကျွန်တော်တို့ရေဖို့တော်တော်လေးကြည့်သွား။အရောဒီမျက်ခုံလေးလမ်းတော့ပေါ့။အရောလက်ကျူးရမအစားတွေအများကြီးစင်းလိုက်။ပြီးတော့တယောက်လည်းလက်ကျူးရပြန်အစားတွေနဲ့တော်တော်များများတန်ရန်ရပါတော့။ဒါကအဲ့ဒီပွဲရလဲအဲ့ဒါဒီတရားအမှန်ရဆုံးပွဲပေါ့။ကိုယ်ဒီခံလိုက်ရတဲ့ပွဲ။အဲ့တော့ဒီတိုက်ပွဲတွေမှာဆိုရင်ညဘက်ကင်းဆောက်တာမျိုးရှိတယ်ဗောလေအဲ့တော့တဲကြောက်တလားပြီးတော့တဲတွေပါအဲ့လိုမျိုးလာချောက်တာကြီးပါကျုံဘူးလားဟုတ်ကဲ့ကျုံဘူးပါလေရှိပါတယ်ဒါတိုက်ပွဲအချိန်မှာပဲမဟုတ်ဘူးတို့ထင်းနေလို့ရင်းနဲ့လေညမရှိနေပေါ့ထင်းနေညမရှိနေလို့ရင်းနဲ့လေတို့ကျုံပြခုပါလေဘယ်လိုကျုံခဲ့ဘူးတုံးဆိုတော့ကျွန်တော်တို့နေခဲ့တဲ့စခန်းကနည်းနည်းတိုးကြတော့နည်းနည်းတိုးကြတော့ထင်းနေနေလောက်ပြီးမှညမရှိဆိုမှညမရှိနေရလောက်လောက်အဲ့ဒီနေရလုံးလဲအချောက်ခံရပါတယ်ပြီးဘလို့ချောက်ခံရအောင်ဆိုတော့ကျွန်တော်နေတဲ့နေရာအရင်တော့အဲ့ဒီဒေသမှာနေမရနှစ်ယောက်ကိုကျွန်တော်ထင်းနေလောက်တဲ့နေရာမှာပဲသူရှင်းထားတာပေါ့သူကတလန်လောက်လို့ဆိုမှသူတို့အမှပဲရှင်းထားညကျတော့ကျွန်တော်တက်သွားတက်သွားရင်လည်းပြီးကျွန်တော်တက်ရောက်တဲ့လောက်ရှားရင်လည်းအချင်းကြီးအကက်ခက်မဲ့ကိုလုံးနောက်မှခဏနေဦးတက်သွားပြီးမှပြန်လာပြောမယ်ပေါ့အဲအဲ့လိုလဲစဉ်းစားရင်ပြန်မှာ okay လေသူကလည်းဆောက်ကျွန်တော်လည်းတက်သွားတနားရီလောက်ကြာတယ်ပြောတော့ပဲတနားရီလောက်ကြာတော့ကျွန်တော်လည်းတွိုင်းနဲ့ညီကြောင်သွားပဲသွားပေါ့ညီကြောင်သွားနဲ့တော့တက်သွားတယ်တော်တော်ကြီးရဲ့အဲ့ဒါညီကြောင်သွားနဲ့ပဲတက်တနားရီရောက်ပြန်ခုနေလူတန်ကြတာပေါ့အဲ့မှာမင်းကလေးလည်းပါတော့ချိန်နေတယ်မှာမင်းကလေးလည်းပါတယ်ယောက်ျားလေးလည်းပါတယ်အကုန်ရောထားတော့မင်းကလေးနဲ့ယောက်ျားလေးကစကားပြောနေတယ်တို့ဟိုမှာဒီမှာလို့အဲအဲ့လိုပြောတတ်နေလို့ဒီဘက်နေသွားမယ်လို့အဲ့လိုပြောတတ်ကြတော့အေးတို့တော့တက်လာပြီဒီလောက်ဆိုရင်တော့ကျွန်တော်နောက်ဆုတ်ပြီးမှသူတို့ပြောဦးမယ်ဆိုအရှိမပြောတဲ့နေရောက်ကကျွန်တော်ဆုတ်လीသူကကျွန်တော်နဲ့ကက်လာတာပေါ့ကက်လာတယ်ကက်လာပြီးတော့မှဟာသူတို့တွေတော့တက်လာပြီလို့ဒီချာနေရာယူထားကြတော့လို့အဲ့နောက်ဆုတ်ပြီးမှတော့ကိုရီအဖေါ်တော့ပြောလိုက်တယ်ခိုင်းကြဆောင်သူတက်လာပြီဆိုတော့ဆောင်လေတနိုင်းနနိုင်းမနက်နနိုင်းထူးသွားတနိုင်းထူးသွားတော့လေမလမပေါ်လာနောက်၃နိုင်လည်းမပေါ်လာဟို၄နိုင်တော့အထုံးမခံတော့လို့တက်ကြမယ်လို့အကုန်လုံးပေါင်းမှလို့အမစကားဝင်သိမ့်မယ်လို့အဲ့လိုလည်းလောက်ရောစကားဝင်သိမ့်တဲ့အချိန်ကျမှသူတို့ကင်းတော့မထုတ်လေသူတို့ကမူးရတယ်ဆိုမှတဲထဲမှာပဲအိတ်ပြော်နေကြတာကလည်းကြမှာပြန်စည်းစားမနဲ့နောက်ရမှာစကားပြောမှာအမဒီတခံနေမဲ့ဦးလူတွေနဲ့စကားပြောလို့ဒီလိုဖြစ်နေတယ်ဒါဒီမှာတရေရှိတာလားလို့ကျွန်တော်မနေ့ကအချောက်ခံလိုက်ရတယ်ထင်တယ်လို့အေးဟုတ်တယ်လေးတဲ့ဒါလေဒီမှာအဲ့တို့တော့တာမပြောလေအေးဟုတ်တယ်လေးတဲ့မနေ့က
မျိုးအချောက်ခံရအဲ့ဒါတရေပဲလေဒီမှာမြ мян နဲ့ရောက်ပြစ်တက်ထားတာလေသူတို့ကတော့တိုင်းသားဆိုတော့ရှင်းရှင်းပဲပြောနေဒီမှာပြစ်တက်ထားတာလေဟာဟုတ်လားလို့အဲ့ဒါနဲ့ကိုယ့်အဖွဲ့လည်းမမြတ်ပြောတော့မမြတ်ကျွန်တော်ဖက်တယောက်မှမတက်ဘူးတော့လေအကုန်လုံးတဲထဲမှာပဲအိပ်ပျော်နေကြတာလေအဲ့ဆိုကျွန်တော်ဘေးမှာလာတဲ့အတွေ့အကြုံဘယ်သူလုံးလို့တိတ်တော့မဟုတ်မသင်ကောင်းတော့လို့အတွေ့နော်လို့မိန်းလေးနဲ့ယောက်ျားလေးပေါ့ဟာအတွေ့နော်လို့ကျွန်တော်လာကျွန်တော်တွေ့လိုက်တယ်လို့မဟုတ်ဘူးတယောက်မှမတက်လာဘူးတဲ့အဲ့မှာတသိန်းတွေအဲ့ချင်းကြောင့်တသိန်းတွေထအောင်ဟာလောက်ခပဲလို့ပြီးရင်တော့ပြီးရင်အဲ့ဒါပြီးရင်ဟုတ်ဖက်တញ្ញံကိုဟောင်းမှာသူရဲ့တញ្ញံကိုဟောင်းမှာကျွန်တော်တို့ပြန်တစ်ခါနေရသေးတယ်တပတ်ကြကြောနေရတယ်အဲ့မှာလေကျွန်တော်တယောက်တည်းနေတဲ့အချင်းရှိတယ်ဆိုတော့ဟိုတဲပူပူလေးကိုတကယ်မှတကယ်ပူပူလေးထိုင်လို့တော့မရအောင်ထိုင်ကြည့်လို့ထိုင်ရတဲ့အဲ့ဒီတဲမှာကျွန်တော်တယောက်တည်းအိတ်တယ်တញ្ញံကိုဟောင်းမှာအဲ့မှာတယောက်တည်းအိတ်နဲ့လေအမှလည်းဒါ6တည်းတဲ့လူတိုင်းလည်းအချောက်ခံနေရတာကျွန်တော်လည်းတယောက်တည်းညာအိတ်ပြီဆိုကျွန်တော်ဘေးမှာလာဝင်အိတ်ရတယ်သူကဆောင်းနေဆွဲပြန်ဆွဲလိုက်တယ်ဟိုမြင်အလောက်မှာဖြစ်နေတယ်ကွာရော့ဆိုမှဆောင်းနေအကုန်လုံးမအိတ်တာပေါ့မင်းရဲ့3ရက်လောက်စတိုက်ပဲအဲ့လိုပဲသူနဲ့ဟိုဆောင်းနေလူရင်းနဲ့အိတ်ရတာကျွန်တော်တော့ရင့်သွားပေါ့အဲ့တော့ကြောက်တဲ့စိတ်ရပျောက်သွားအဲ့မှာကလေးကြောက်တဲ့စိတ်ရပျောက်သွားတော့မမှုတော့လို့အဲ့တော့ခြေတန်းရောက်တော့တရေပါညာကြီးလည်း၆တာတော့တခါပဲကြုံရတယ်အဲ့ဒီကလည်းဘယ်လိုကြုံလို့ဆိုတော့လမ်းတွိုင်းနဲ့ခွေးနဲ့ကျွန်တော်တို့စိုင်ထားတာညအောင်ဒီဘက်တောင်နဲ့ဒီဘက်ကြောင်မျက်နှာချင်းစိုင်တယ်နည်းနည်းလေးစကားထွက်ရင်တော့အတန်ထွက်ရင်တော့ကြားရတယ်တန်ကောင်းတာမူးနည်းနည်းကြာတော့အတန်ပျောက်သွားအမှကျွန်တော်တွိုင်းနဲ့အရှိမကျွန်တော်ရှိမကျွန်တော်ရေဖို့လို့ပျောက်သွားတယ်ဆိုမှကျွန်တော်သူ့လိုက်တယ်အတော့ဒီလှုပ်ရှားမှုမလုပ်နဲ့နေဆိုမှကျွန်တော်တပြောမလို့အဲ့ဒါတပြောနေသူ့ကိုလိုက်နေတော့မမီဘူးသူလည်းမသွားဘူးဒါပေမဲ့ရက်နေတဲ့ပုံဒါပေမဲ့ကျွန်တော်ကသွားနေသူ့ကိုမမီသူ့နားကိုမရောက်နိုင်ဖြစ်သွားအဲ့မရောက်နိုင်အဲ့တော့မရောက်နိုင်နဲ့နေထိုင်နေတယ်ဒါတော့မဟုတ်သေးဘူးလို့ဗတိထားမှုမှတက်သိမြထားတာတော့ပြန်နောက်ဆုတ်လိုက်တော့ပြန်လာကြည့်တော့ကုလူတွေကအကုန်ဒီမှာအပြည့်လူဆိုပြန်စစ်ကြည့်တော့အပေါ်လုံးလူဆိုတာဒီမှာရှိတယ်။ဟာဒုက္ခပဲလူပြန်နောက်တစ်ခါခံလိုက်ရပြီ။အမှတခါပြီးတော့အဲ့ဒီလဟွေးကဆိုတဲ့ညတရားမှလည်းရောရဲဘော်တွေတော့နည်းနည်းအထီးကဖြစ်သွားတယ်။နေရောက်။ပြန်မှတစ်ချက်ထိ။ကြောင်လည်းအချိန်တော့ပစ်ခံရသေးတယ်။အမှလည်းတန်ကောင်းလား။ပုတ်ဖက်စနိုက်ပါတော့ပြတာ။ဒီအထင်းကနေဖြတ်တော့ဒီလိုဖြတ်မှဒီဘက်ကျွန်တော်မြေပေါင်ပုံမှန်ဒီလိုမြေမှန်ဒီကောင်လိုက်ကြည့်အဲ့ဒါကြည့်တဲ့အချိန်ဖြတ်တဲ့ဘက်ဒီလိုပဲကြည့်ပြီးမှချက်ချင်းဆုတ်တာအဲ့ဒါကိုတော်ပြီးတော့နှစ်ထင်းကဒီနာမှန်မှန်မြေလုံးပဲလာမှန်လာပေါ့ပုံစံကကံကောင်းသွားအမဆိုရင်တော့အမကျွန်တော်တို့အထီးလိုက်တော်တော်ဖြူမှာအခုပြိတ္တကိုခုလိုမျိုးပြန်ပြူပြရတယ်ပေါ့အမတရားဖြစ်စရာဒီဒီတက်ပွဲကြားနေပြီးတော့ဒီလွယ်လွယ်မမိုင်းနဲ့ဒီကမရောက်တဲ့အချင်းခံမှုတွေကိုပြပြရတော့စိတ်ထဲမှာဘယ်လိုနေလဲအာဒီလိုအတွေ့အကြုံတွေပြပြရတာတော့ဝမ်းသာပါတယ်စိတ်လည်းနည်းနည်းပေါ်ပါရတာပေါ့ပြောခွင့်ရတာဒါပေမဲ့ပြည်သူတွေကတော့ဤသူပြည်သူတွေကတော့ကျွန်တော်တို့ဘယ်လိုမြင်လဲဘယ်လိုထင်လဲတော့ကျွန်တော်တို့မပြောတတ်ဘူးပေါ့ဒါပေမဲ့ဤသူပြည်သူတွေကလုံခြုံရေးအတွက်ပဲကျွန်တော်တို့အသက်ကိုပဒနာမထားပဲကျွန်တော်တို့ရှေ့ဆက်လုံနေအောင်တော့အတိမပြပေးပါလို့နော်ဒီမိဘပြည်သူတောင်းဆိုတယ်ပြောရတဲ့အတွက်လည်းဝမ်းသာပါတယ်အခုလိုလှုပ်ပြရတာလည်းကျွန်တော်တို့အသက်ကိုဒီလိုပေးဆက်ပြီးလှုပ်ပြနေရတာဆိုတော့လည်းအများပြည်သူအတွက်ဆိုတော့ကိုယ့်ကိုယ်လည်းဂုဏ်ယူမိပါတယ်ပြောရှင်ပါတယ်အခုလိုပြောပြရတာလည်းဒီလိုပြောပြခွင့်ဒီလိုလမ်းတွေပြောပြခွင့်ရအောင်အခုလိုလာဂုဏ်ယူရတဲ့အကူလေးကိုလည်းကျေးဇူးတင်ပါတယ်ဘာလို့ဆိုတော့ဒီလိုပြောပြမှာပဲဒီလိုလက်တည်မှာဟောပြောပြပဲဒီနေပြန်လည်းဒီလိုမရှိဘူးဆိုတော့ဒီလိုကြံနိုင်အောင်လာလုပ်ပြီးတာလာကူညီပေးတော့တိုင်းတူဝန်တာပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါအခုဆိုရင်တော့ဒီမသေးပဲပြောတဲ့ဟာတာများခေါင်းစဉ်အောက်ကနေပြီးတော့ဒီတိုက်ပွဲတွေအတွင်းမှာအသက်မသေးပဲနဲ့ချမ်ပစစ်ကောင်တီတက်ကိုဆက်လက်ပြီးတော့တိုက်ပွဲဝင်တဲ့ရဲဘော်ဂရခါမျိုးသားကုလီပြေကိုမင်းမြန်ခဲ့တာပဲဖြစ်ပါတယ်အဲ့တော့နောက်လာမဲ့အပတ်ဒီမှာရောဘလိုမျိုးရဲဘော်တွေရဲ့သူတို့ရဲ့အလွဲတွေအမားတွေဒီတေကံမရောက်တဲ့ဟာတာတွေပေါ့မရည်ရတဲ့ဟာတာတွေပေါ့စခန်းအောင်ပြန်ရရင်တော့ရဲဘော်တွေအချင်းချင်းမှာရည်ရတဲ့ဟာတာတစ်ခုအနေနဲ့ပြောဖြစ်ကြတဲ့အကြောင်းအရာတွေကို
တင်ဆက်ပေးဖို့ရှိပါမယ်။